ထူတုတ်တာဝိမင်းဒီကိတ္တိယလလူကိတ္တိယလအမျိုးအသက်ကြီးသူလူတထောင်အုပ်ဒုတ်ဒီထာဝရဖရာဤပြင်းပြင်းတေတာတော်ကိုဩဘဒီဒုံအိမ်မဝမ်းမြောက်တော်စိတ်နဲ့ဆောင်ခဲ့ခြင်းငါတွားကြဤထာဝရဖရာဤပြင်းပြင်းတေတာတော်ကိုထမ်းတော်လေဝိသားတို့ကိုဖျားသခင်မဆတော်မူသည့်ဖြစ်၍သူတို့ဒီနွားခုနကောင်နဲ့တိုးခုနကောင်တို့ကိုရပ်ပူဇော်ကြဤဒါဝိနဲ့တေတာကိုတေတာတော်ကိုထမ်းတော်လေဝိသားများတခြင်းဆရာခေ
ဖျားရှင်ကောင်းချီးပေးပါစေ။ခုဆရာကိုချိန်ပေးပါတယ်။ ပြာကိုချင်းစက္ကရအောင်နော်ဖျားရှင်ဆုတောင်းဖို့ခဏလေးချင်းယူရအောင်ဖျားခင်တာသမီတို့ကိုယနေ့ပို့ဆောင်တဲ့အရာကြီးတော်ချီးမွမ်းတယ်ယုံကြည်သူတိုင်းဟာကယ်တင်ခြင်းကျေးဇူးခံစားပြီးနောက်သူတခင်ယေရှုကိုဝတ်ပြုခြင်းကိုယ်ွယ်ခြင်းအရာကိုကိုရောရှင်အလိုရှိတယ်ဆိုတာလည်းတမန်ကျမ်းစာထဲမှာကိုရောကိုကိုယ်ွယ်ဖို့ယုံကြည်ဖို့ချိန်ပေးဖို့ကိုရောနဲ့သူရှိဖို့တိုက်တွန်းထားရမှာ ဤသာသမီတို့ဟာတိရှိပြီးတကလာစစ်မှန်တဲ့ဝတ်ပြုခြင်းနဲ့ပတ်သက်၍ပိုရေးတိရှိနားလည်နိုင်ဖို့ဝိညာဉ်တော်ဖျားတွင်တင်ပါလမ်းပြပါအချိန်တိုင်းကိုယေရှုနာမနဲ့ဆက်ကပ်တယ်ပါအာမင်ကျွန်တော်တို့ခရိယန်တိုင်းယုံကြည်သူတိုင်းဝတ်ပြုခြင်းဆိုတာကိုတည်တော်၎င်းမတည်တော်၎င်းတကယ်ပဲယတာရှိရှိခံစားတော်၎င်းမခံစားတော်၎င်းဝတ်ပြုဖို့တဲ့တော့အမြဲတမ်းကျွန်တော်တို့အတင်းတော်မှာတော့ရောက်လာတတ်တယ် အိမ်မှာလဲဝုတ်ပြုခြင်းတွေတစ်ခါခါပါဝင်လက်ရှိတယ်တိုးတော်လဲစစ်မှန်တဲ့ဝုတ်ပြုခြင်းဆိုတာကိုကျွန်တော်စမ်းစာထဲကပြန်ပြီးနည်းနည်းလေးအခြေအနေယူပြီးလေ့လာတဲ့အခါမှာကိုယ်တကယ်ပဲအဲ့ဒီဝုတ်ပြုခြင်းမှာအတူပါရှိနေလားတကယ်ပဲအဲ့ဒီဝုတ်ပြုခြင်းကကိုယ်အတွက်အနစ်သာရှိလားအဲ့ဒါပြန်ပြီးစမ်းစစ်အောင်ဝုတ်ပြုခြင်းဆိုတာကိုတော့လူတိုင်းကြားပြီးဖြစ်တယ်စမ်းစာမပြောလဲဆိ
လိုတယ်နောက်ခုကပါလဲဆိုရှင်လဲယေရှုကပါရိရှဲတွေကိုပြောတာကနင်တို့ဟာ in vain you worship me ငါ့ကိုအကျိုးမဲ့စွာဝတ်ပြုကြတယ်မာကုခန်းကြီးခုနှစ်ငယ်ခုနှစ်မှာဖော်ပြဆူထားတာတွေ့ရတယ်ဆိုတော့ဝတ်ပြုခြင်းကပါလဲဆိုတော့ကျွန်တော်ဒီနေ့ note ချက်မှာတော့ပေးထားတယ်အဲ့ဒါကျွန်တော်စမ်းစာကိုကားခြင်းတွေကိုကျွန်တော်ကြည့်ပြီးမှဒီနေ့တက်တည်ယူရပါမှာလဲဆိုရင်ဒါဝိမင်းကြီးရဲ့ဝတ်ပြုခြင်းကိုကျွန်တော်တက်တည်ယူအောင်နော်ဒါဝိမင်းကြီးကဝတ်ပြုခြင်းမှာအင်မတန်မှဖြောင်းဖြောင်းမမတ်မမှန်ကန်ကန်အနှစ်သာရရှိရှိနဲ့ဝတ်ပြုရဲ့သူဖြစ်တယ်ဒါကြောင့်ဘုရားကလည်းသူ့ကိုသူ့ရဲ့နှလုံးသားနဲ့ထိတွေ့တော်သူဆိုသူ့ကိုနာမည်တတ်ထားပြီးတယ် A man after God's own heart ဆိုတာတွေ့ရတယ်ဆိုဒီနေ့အဲ့ဒါကိုကျွန်တော်တို့ဆက်လက်ပြီးမှဝတ်ပြုခြင်းကိုလေ့လာအောင်နံပါတ်1ကြည့်အောင်notes ထဲမှာလည်းကြည့်လို့ရအောင်เนาะခင်ဗျားတို့ကျွန်တော်လက်ထဲမှာပေးထားတဲ့ notes တွေရှိတယ်နံပါတ်1ကဘာလဲဆို worship worship is ဝတ်ပြုခြင်းဆိုဒီမှာတဲ့ having a right image of self and right view of god ဘုရားသခင်ရဲ့ဂုံစည်းစိမ်ပက္ကတနာဂုံစည်းစိမ်လို့ပြောတဲ့အခါမှာဘုံတော်ဘုရားခင်ဘသူဆိုတာကိုမှန်မှန်ကန်ကန်နားလည်ပြီးမှငါလည်းဘသူပါလဲဆိုတော့ကျွန်တော်ဟာဘသူဖြစ်ပါတယ်ဆိုတော့အရာကိုလည်းတိတိကျကျတိတာကဝတ်ပြုခြင်းဖြစ်တယ်အဲ့လိုပြောလို့ရှိရင်ကျွန်တော်တို့တစ်ခါကကြိုင်ဘာကြီးလဲဟာအဲ့ဒါကြီးကပြောစရာဖြစ်လာတယ်ပြန်ကြည့်အောင်မိုးရှေကသာဝရဘုရားကိုဝတ်ပြုတဲ့အခါမှာသူ့မြေကြီးပေါ်မှာပြတ်ပြတ်ဝတ်သူလဲပြီးမှဒီ burning bush လို့ခေါ်တဲ့လောင်ကျွမ်းနေတဲ့ခြုံကိုသူကအနီးကပ်လာတဲ့အခါမှာဘုရားသခင်ကပြောတယ်ဒီနေရာတန်ရှင်းတဲ့နေရာဖြစ်တယ်နိဖနာကိုချွတ်ခါလေသူကဥချဝတ်ပြုတဲ့အခါမှာမြေကြီးကိုခါလေပြတ်ပြတ်ဝတ်ကျွန်တော်တို့ဒီနေ့ဝတ်ပြုခြင်းဆိုတဲ့အခါမှာဝတ်ပြုရအောင်ဆိုတာဒူးထောက်ပို့တော့အနိုင်နိုင်
မိုးရှေကမြေကြီးမှာပြပြဖို့တခါခါကျကျွန်တော်တို့အစဉ်းစားမြေကိုဘုရားကိုဝတ်ပြုတဲ့ခါအဲ့ဒီလိုမျိုးဝတ်ပြုလို့မျိုးပြတဲ့ဒီပုံစံလေးတွေလောက်ကြည့်လို့ရှင်ကိုကိုကိုပို့ပြီးနားလည်လာမလားမိုးရှေနားလည်တာကဘာလဲငါကဘုရားရှင်မှာမထိုက်တန်ဘူးငါအဲ့ဒီဘုရားနဲ့ချင်းကပ်ပိုင်ခွင့်တော်မရှိဘူးငါကညှို့ညံ့တယ်ဆိုပြီးမှ तू ကလုံးဝပြပြဝတ်သွားတယ်နောက်တစ်ခုကတစ်ဖက်မပြန်ကြည့်လို့ရှင်ဘုရားသခင်ကတန်ရှင်းတယ်ဘုရားကြည်မြတ်တဲ့ဖျားအဲ့ဒီဖျားကိုအာအောဝဲတကယ်ပဲ majesty တကယ်ဟိုဘုန်းတော်ကိုနဲ့ပြည့်စုံတဲ့ဖျားဆိုတော့မြင်တဲ့အခါမှာပြားပြုတ်ွက်သွားတယ်ဆိုတော့ပြန်ကြည့်အောင်ဝုတ်ပြုတ်ချင်းကပါလေကိုဘသူဆိုတာသိတယ်စစ်မှန်တဲ့ကိုပုံတန်ကိုသိတယ်ဖျားတခင်ဘသူဆိုတာလည်းပုံမှန်စစ်မှန်ဆိုတာနားလေတယ်အဲ့ဒါကစစ်မှန်တဲ့ဝုတ်ပြုတ်ချင်းပေါ်ပေါက်လာရတယ်ဆိုတော့ကျွန်တော်တို့အဲ့ခံစားဘူးတဲ့အခါကျရင်သဘောပေါက်လိမ့်မယ်ပါဇက်နဲ့ပြောတော့သိနားမလဲဒါမလို့လက်တွေ့ကြုံတဲ့အခါမှာတိလာရင်เนาะနောက်တစ်ချက်ဘာဖြစ်ဝတ်ပြုချင်းဆိုဘသူလဲဘာအသိပဲပေါ်လဲဆိုရှင် it's an act but not concept not feeling not idea ဝတ်ပြုချင်းဆိုတာကလက်တွေ့လှုပ်ဆောင်လို့ရတဲ့အရာဖြစ်တယ်ခေါင်းထဲမှာရှိတဲ့အရာလည်းမဟုတ်ဘူးထင်ကြီးလည်းမဟုတ်ခံစားချက်လည်းမဟုတ်ပြောချင်တာဝတ်ပြုချင်းစစ်မှန်တဲ့ဝတ်ပြုချင်းအသိပဲကိုကြည့် it's an actအဲ့ဆိုတာကလက်တွေ့လှုပ်ဆောင်တဲ့အရာပြန်ကြည့်အောင်ဘုရားသခင်ကိုကျွန်တော်ဝတ်ပြုရအောင်လို့ခါတခါမှာလက်တွေ့မလာဘဲနဲ့စိတ်ကူးရင်နဲ့တော်လို့ရလားမရဘူးဘုရားသခင်ကိုရောကိုကျွန်တော်ဒီနေ့ဝတ်ပြုမယ်ကျွန်တော် feeling နဲ့သွားမယ်အာဒီနေ့တော့ခံစားချက်တော့ရှိတယ်ဒီနေ့ခံစားချက်သိကောင်းတယ်ဘုရားခင်ကျွန်တော်ဝတ်ပြုရကောင်းတယ်ခံစားချက်နဲ့တော်လို့မရခံစားချက်ကခံစားချက်ပဲခဏကြံပို့ပြီးမှအဲ့ခံစားချက်တွေနည်းနည်းပြန်ပြီးနားလည်ဖို့အတွက်ဝတ်ပြုခြင်းမှာပါဝင်တဲ့အရာတိဖို့အတွက်ကျွန်တော်ဆက်ပြောဖို့ရှိကဲထားပါတော့ act ဆိုတဲ့အခါမှာလှုပ်ဆောင်ဖို့အခါမှာပါလဲ it's a act to respond God's holiness ခဏပြောတယ်ဘုရားခင်တန်ရှင်းတဲ့အတွက်ဝတ်ပြုကြတယ်တန်ရှင်းလို့တဲ့အတွက်ဝတ်ပြုတာလာကြပြတ်ဝွေကိုးကွယ်ကြကုန်အထံတော်တို့ချင်းကပ်ကြပါစို့ဆိုဆံလန်ကျမ်းမှာကျွန်တော်ဖော်ပြတယ်အဲ့ဒါကဘုရားခင်ကဖျားဒီတန်ရှင်းခြင်းပြည့်စုံတဲ့ဘုရားကိုကျွန်တော်တို့ကကိုယ်ကိုကိုယ်ကွယ်ရဒါကြောင့်ဗျာဒိတ်တမကျွန်တော်တို့ပြန်ပြီးကြည့်တဲ့အခါမှာဝတ်ပြုချင်းဆိုတာကောင်းကင်မှာဘယ်လိုလုပ်လဲဆိုတော့တတော်လေးပါးပါပြောလဲတန်ရှင်းတန်ရှင်းတန်ရှင်းလို့သုံးခါကြွေးကြော်တဲ့အခါမှာရှိသည်မြကောင်းကင်ကကောင်းကင်တမန်ဒီရှိသည်မြကောင်းကင်သားဒီကြွေးကြော်မတက်ရပြီးမှဝတ်ပြုကြတယ်အဲ့ဒီဖျားကိုဥညွန့်ကြတယ်ဆိုတော့ဘာဟုဥတည်လဲတန်ရှင်းတဲ့အရာတန်ရှင်းတယ်ဘုရားရှင်ကတန်ရှင်းတဲ့အတွက်အဲ့ဒီတန်ရှင်းခြင်းကိုကျွန်တော်တို့ကလက်တွေ့ response ဆိုတော့ကျွန်တော်တို့ပြန်ပြီးမှဘယ်လိုခေါ်လဲတုံ့ပြန်တဲ့အရာဖြစ်တယ်ဆိုတော့ action ဆိုတော့တွေးရတယ်ကောင်းပြီဝုပြုခြင်းကိုနားလည်ပြီထားပါတော့ဝုပြုခြင်းမှာဘာပါတယ်လဲ elements ကိုကြည့်အောင်ကျွန်တော်ဝုပြုခြင်းမှာပါရှိတဲ့အနှစ်သာကျွန်တော်ခဏခဏပြောတယ် program ဆွဲတဲ့အခါမှာဝုပြုခြင်းဆိုတော့ program ဆွဲတဲ့အခါမှာကျွန်တော်ဒါပါမယ်ဒါပါမယ်စူတောင်းချင်းပါမယ်ကျန်းစာဖတ်ပါမယ်ဝတ်ပြုချင်းနဲ့မှဒါတွေဒါတွေတတိခန့်ချက်အကုန်ပါမယ်ပါမယ်ဆိုဒါတွေအားလုံးကကျွန်တော်တို့မကောင်းလားဆိုကောင်းပါတယ်ဒါတွေအားလုံးဟာကျွန်တော်တို့ဝတ်ပြုချင်း action ကျွန်တော်တို့ရဲ့ act ခဏပြောတဲ့လက်တွေ့လှုပ်ဆောင်တဲ့တုံ့ပြန်ချက်တွေပါဖြစ်တယ်ဒါပေမဲ့အနှစ်သာရပါလေယေရှုပြောတဲ့စကားယောဟန်ခန်းကြီးလေးအငယ်24ဖတ်ကြည့်ယေရှုပါပြောလဲဘသူမဆိုးတဲ့ဝတ်ပြုလက်ခံမှာဘုရားကိုဝတ်ပြုရဲ့ခံဘာဖြစ်လဲဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းဝိညာဉ်နဲ့၎င်းဝိညာဉ်ပါလေဘုရားကဝိညာဉ်ဖြစ်တဲ့အတွက်ဝိပ္ပတိနဲ့လူကဝိညာဉ်တော်နဲ့ပဲသွားရမယ်ဘာလို့ဝိညာဉ်ဆိုတာကတန်ရှင်သောဝိညာဉ်ကိုဖော်ပြနေကျွန်တော်ဝိညာဉ်တော်ဘုရားပြန်ချီးခံဘာလို့လဲအဲ့ဒီဝိညာဉ်တော်ဘုရားကငါတို့နဲ့အတူရှိတယ်ကျွန်တော်တို့အချိန်မှာကျင်းဝတ်ထားတယ်ကျွန်တော်တို့ကိုတစိခနှိတ်ထားတယ်အဲ့ဒါဝိညာဉ်တော်ဘုရားအဲ့ဒီဝိညာဉ်တော်ဘုရားဘာတွေ့လဲလို့မေးလို့ရှိရင်ယေရှုဘာပြောလဲတင်တို့ကိုတွင်တင်လိုက်မယ် teacherတင်တို့ကိုဘာဖြစ်လဲကူညီလိုက်မယ်မဆမယ်ဘယ်ချိန်မှလဲတင်တို့လူများရှေ့မှာဒုက္ခရောက်တဲ့အချိန်မှပြောတတ်မဆိုတတ်အချိန်မှတင်တို့ဗဇက်ကဘာမှပြောချင်မလို့ဝိညာဉ်တော်ဘုရားကပြောပြလိုက်မယ် What you have to say he will tell you he will teach you စသဖြင့်တွင်တင်တဲ့ဘုရားဝိညာဉ်တော်ဘုရားဖြစ်တယ်ကူညီတဲ့ဘုရားဘယ်ချိန်မှကျွန်တော်ဆုဆုတောင်းတဲ့အခါမှဆုမတောင်းတတ်ဗဇက်ကမဖွင့်ဟတတ်တဲ့အချိန်မှတောင်းအဲ့ဒီဝိညာဉ်တော်ဘုရားကကူညီလိုက်မယ်သူတောင်းတဲ့ခါတော့သူကူညီတယ်ဆိုတန်ရှင်းတော်ဝင်တော်ဘုရားကကူညီတော်သူ enabler ဆိုတာကကျွန်တော်တို့တတ်နိုင်စီတယ်ဒ
ဒီနေ့မလုံနိုင်ဘူးမကင်နိုင်ဘူးမသွားနိုင်ဘူးမလာနိုင်ဘူးမပြောနိုင်ဘူးမဆိုနိုင်ဘူးမဟောနိုင်ဘူးမတတ်ဘူးဆိုတဲ့အရာတွေအားလုံးကိုဝိညာဉ်တော်ဖျားလှုပ်ဆောင်မှုရှိလာလို့ရှိရင်အဲ့ဒီဝိညာဉ်တော်ဖျားအသုံးပြုအခါမှာခင်ဗျားလှုပ်ဆောင်နိုင်တဲ့တတ်သိတွေရှိလာတယ် which is the holy spirit ဝိညာဉ်တော်ဖျားကိုယ်တိုင်ဖြစ်ဒါကြောင့်ဝိပုချင်းမှာအဲ့ဒီဝိညာဉ်တော်ဖျားကကျွန်တော်တို့ကူညီတယ် master အဲ့ဒီဝိညာဉ်တော်ဖျားကျွန်တော်တို့တိုင်တယ်ပြီးတယ်ကျွန်တော်တို့စံစာပါပြောလဲကျွန်တော်ဗဇက်ကနေအဘအဖဖျားလို့អော်တဲ့အရာတောင်မှဝိညာဉ်တော်ဖျားကနေကျွန်တော်တို့ကိုကိုညီပေးတယ်ကျွန်တော်တို့အဖေလို့ခေါ်လို့ရတယ်ထာဝရဘုရားကိုအဖလို့ခေါ်လို့ရတဲ့အဘဆိုတဲ့အဖဆိုခေါ်ရတဲ့စကားကျွန်တော်တို့ဝိညာဉ်တော်ဘုရားရဲ့လှုံ့ဆော်မှုကြောင့်တွင်တင်မှုကြောင့်ပို့ဆောင်မှုကြောင့်ဖြစ်တယ်ဒါကြောင့်ဝိပုချင်းမှာဝိညာဉ်တော်ဘုရားမပါရှိလို့ရှိရင်ဝိပုချင်းစိတ်မှန်လာမဟုတ်ဘူးတကယ်ပြောတာ program ဘလောက်ပဲကောင်းသွားပါစေ program ဒီနေ့ဘလောက်ပဲစိတ်လှုပ်ရှားစရာကောင်းပါစေငိုကြီးဟစ်ကျဲနဲ့ကြွေးကြော်နိုင်တဲ့အရာတွေဖြစ်ပါစေဝိညာဉ်တော်ဖျားမပါရှိဆိုရင်မပြည့်စုံဝိပုချင်းဘာလဲဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကဲတစ္ဆာကြည့်အောင်တစ္ဆာဆိုတာကပါကျွန်တော်တိအမှန်တရားမပြောင်းမလဲရှိတဲ့အရာဆရာယူတဲ့တန်ကတစ္ဆာလို့ပြောင်းထားတယ်စကလုံးကိုပြင်ထားတယ်translate ပေါ့နော်ဘာသာပြန်ထားပေးတယ်တစ္ဆာဆိုတဲ့အမှန် the truth in spirit and in truth what is the truth အမှန်တရားဘာလဲမိချင်လားမိကြည့်အောင်အမှန်တရားဘာလဲWhat is the truth? မပြောင်းမလဲအမြဲတည်ရှိရမှန်တရားဘာလို့လဲ?ယေရှုခရစ်တော်ဖြစ်တယ်။ I am the truth. အဲ့ဒီယေရှုကကျွန်တော်တို့သိပြီးပြီသူနှုတ်ကပတ်တော်ဖြစ်တယ်တဲ့။ Living word. အသက်ရှိတဲ့နှုတ်ကပတ်တော်။ကျောင်းစင်းစားဘာလို့ယေရှုကဘွဲ့နာမယူရနာမယူတာနှုတ်ကပတ်တော်လို့ယူတယ်လဲ။အတိတ်ပဲရှိ။သူဟာဘုရားပြောတဲ့စကားအသက်ဝင်လာတဲ့စကားပြောချင်တာကဘုရားပြောတဲ့အရာသူကနေတဆင်ပြောတယ်ခမည်းတော်ဘုရားစကားပြောတဲ့အရာဒါတော့တဆင်ပြောတယ်ဟေဘရဲဩရာခန်းကြီးတင့်ငယ်တင့်မှာသူဒါတော့အပြင်နောက်ဆုံးတော့ကာလမှာကျွန်တော်တို့ကိုစကားပြောမယ်ဘုရားသခင်ကအဲ့ဒီလိုယေရှုခရစ်တော်ဆင်းသက်ကြွလာပြီးမှစကားပြောတဲ့အရာဟာဘုရားသခင်ရဲ့စကားတန်သူကိုသူဖျားယေရှုကပြောတဲ့ငါဟာတက်ရှိတဲ့နှုတ်ကပတ်တော်ယေရှုပြောတယ်မဟုတ်ယေရှုရဲ့ဘွဲ့နာမည်ကအဲ့လိုဖြစ်တယ် Revelation ပြားလိုက်ကြမှာကြည့်ယေရှုဘယ်လိုလဲသူ့ကိုခေါင်းစီးတတ်ထားပြီးတယ်ခေါင်းနာမည်ဘွဲ့နာမည်ရှိအဲ့နာမည်ကဘာလဲနှုတ်ကပတ်တော်ကြည့်ဆိုတော့အဲ့ဒီအမြဲတမ်းမားတဲ့အရာအမြဲမှန်နေတဲ့အရာ The truth သစ္စာအမှန်တရားကပါလေနှုတ်ကပတ်တော်ဒီကနေ့ living word ဆိုတဲ့ယေရှုကိုအကြောင်းကိုဖော်ပြနေတဲ့ written word ဆိုခေါ်တဲ့ရေးသားတဲ့နှုတ်ပတ်တော်စံစာလာဒီတစ်ခုလုံးယေရှုပြောတဲ့ဒီစံချက်တွေအားလုံးကငါ့ကိုတတိခဏနေတယ်ငါ့အကြောင်းပဲဆိုတော့အဲ့ဒီနှုတ်ပတ်တော်ဆိုတဲ့ကျွန်တော်အခုလက်ထဲမှာရှိတဲ့နှုတ်ပတ်တော်ရေးသားထားတဲ့နှုတ်ပတ်တော်ဟာအမှန်တရားဖြစ်တယ်တစ္ဆာတရားဆိုတော့ဝုပြုချင်းမှာနှုတ်ပတ်တော်မပါဘူးယေရှုမလိုဘူးဆိုရင်ဘာဖြစ်လဲစင်မနေနှုတ်ပတ်တော့မပါဘူးယေရှုမလိုဘူးဆိုရင်စင်မနေဝတ်ပြုခြင်းလည်းမဖြစ်နိုင်ဘူးဒါကြောင့်ဝတ်ပြုရဲဆိုဘာလဲလို့ပြန်မေးကြည့်အောင်ကျွန်တော်တို့လူစုပြီးမှထွေးဆောင်ဆိုမယ်ဆုတောင်းမယ်ပြောချင်တာလေးပြောကြမယ်ဒါပဲလားမဟုတ်ဘူးနော်ဝိညာဉ်တော်နဲ့၎င်းတစ္ဆာနဲ့၎င်းရှိကိုရှိရဒါကျွန်တော်အမြဲဆုတောင်းခြင်းတဲ့အရာအမြဲဆုလဲတောင်းတဲ့အရာကျွန်တော်ဖျားချခိုးတဲ့ခါမှဒီမတိုင်ခင်မှာကျွန်တော်ဆုတောင်းတဲ့အဖွဲတွေရှိတယ်ဆိုတော့ဒီကုနေဆုတောင်းတဲ့ခါမှာဘာဆုတောင်းစီခြင်းဒီနေ့ဝတ်ပြုခြင်းစီစဉ်တဲ့ဆုတောင်းပြောလဲဒီဝတ်ပြုခြင်းစီစဉ်မှာဝိညာဉ်တော်ဖျားရဲ့လှူရှာမှုတန်ရှင်တော်ဝိညာဉ်တော်ဖျားပို့ဆောင်မှုလမ်းပြမှုကြောင့်နှုတ်ကပတ်တော်ဟာအသက်ရှင်ပြီးမှတယောက်စီအသက်ရှင်မှထိတွေ့နိုင်ဖို့ပြောချင်တာကဝိညာဉ်နဲ့လည်းကောင်းသစ္စာနဲ့လည်းကောင်းပြည့်ဝတဲ့ဝတ်ပြုခြင်းစီစဉ်ဖြစ်ဖို့အလိုရှိတယ်ဆုတောင်းတယ်ကဲကျွန်တော်တို့အသက်တာမှာဝတ်ပြုပါဟုတ်ပါပြီဘလို့လဲကျွန်တော်ဘလို့ဝတ်ပြုကြတယ်လဲကဲကျွန်တော်တို့ our parts ကျွန်တော်တို့လုပ်ဆောင်မယ့်အရာနံပါတ်1ကြောင်းဘာလဲဆို reaction to God's works မာကု 16:20 မှာဘာဖြစ်လဲဘုရားခင်ပြောတယ်အစင်အမြဲအလုပ်လုပ်နေတယ်တဲ့ဘုရားကကျွန်တော်တို့ရှိမှာ God is working continuously in our life ဒီနေ့လုပ်လုပ်နေဘုရားရှင်ကဆိုဘုရားကကျွန်တော်အသက်တာမှာအလုပ်လုပ်နေတဲ့အခါမှာကျွန်တော်တို့အသက်တာကဘုရားလှုပ်ဆောင်မှုကိုပြန်ပြီးဖော်ကြွေးရမယ်ပြန်ပြီးတော့ဘုရားရဲ့လှုပ်ဆောင်မှုပြန်ပြီးမှတုံ့ပြန်ရမယ်တုံ့ပြန်တာဗါလဲဂျေဇုကိုချီးမွမ်းတာလို့အဲ့ဒီဘုရားကို
ဝတ်ပြုတဲ့အခါမှာ तू လှုပ်ဆောင်ခဲ့တဲ့အရာကို acknowledge ဖျားလှုပ်ဆောင်ပေးတာခဏကျွန်တော် testimony ကြားရတယ်ဘာလဲဖျားသခင်လှုပ်ပေးထားတာဖျားခင်ခွဲကားတာဖျားခင်ပို့ဆောင်တာ तू ကကျွန်တော်ကိုကူညီထားတယ်မဆာအဲ့ဒါအားလုံးလှုပ်ဆောင်တဲ့အရာကိုကျွန်တော်တို့ကပေါ်ကျွေးတာဒါဝတ်ပြုခြင်းဒါကြောင့်ခင်ဗျားတို့ကျွန်တော်ပြောတယ်တတိခမ္မဆိုတာကပုံပြောခိုင်းတာမဟုတ်ဘူးတတိခမ္မဆိုတာကဘုရားသခင်လှုပ်ဆောင်ထားတဲ့အရာအတ္တမှာခံစားရတဲ့အရာပေါ်ပြတာ which is testimony တတိခံချက်ရှိရဟုတ်ပြီနော်ဆိုတော့အဲ့ဒါကျွန်တော်တို့ဝတ်ပြုတဲ့အချိန်မှာပါရှိတဲ့အရာတစ်ချက်ကလှုပ်ဆောင်တဲ့အရာတစ်ချက်ကဘုရားသခင်အလုပ်လှုပ်ဆောင်ခြင်းကိုပြန်ပြီးမှတုံ့ပြန်တာ which is our worship now ခုပါလဲဆို our worship is expression of feeling toward god ကဲခဏပြော feeling ကမကောင်းလို့ကျွန်တော်ထင်ရတယ်ပြောလဲလို့ရှင်အမှန်တော့ feeling ကအရာအရေးကြီးတဲ့ကောင်းတယ်ဝတ်ပြုခြင်းမှာဒီကနေ့နှစ်ချင်းနေနာမည်ပြတ်တာတည်လားနှစ်ချင်းခင်ဗျားတို့နှစ်ချင်းနေနော်ဟုတ်လားထင်တာပဲနှစ်ချင်းမို့လေလှင်းရှင်းမယ်နှစ်ချင်းနေသူများဆွဆွဲခံရပါလဲ88 cent နဲ့ဘုရားရှိခိုးတာစိတ်မပါလို့ပါတယ်လို့ပူတယ်နွေးတယ်ကျွန်တော်မပြောတော့ဝတ်ပြုခြင်းဆိုတာသူများခင်ဗျားမပြောမရဘူးမြုံရင်တွားကြည့်သူများဝတ်ပြုခြင်းခါလဲအော်မနေ feeling နေတဲ့ခါအော်ကြီးဟစ်ကျဲအရန်ဆူညာအဲ့ဒါလဲကောင်းလားလို့ကျွန်တော်မပြောချင်ကောင်းလားမကောင်းလားပြောကြစစ်မှန်တဲ့နှလုံးသားပဲကျွန်တော်ကြည့်ချင်တယ်ကိုကိုစမ်းစစ်အေးစစ်ထိုင်နေလို့ဝတ်ပြုတာမကောင်းဘူးလို့ကျွန်တော်လည်းမပြောဘူးဘာကိုနှလုံးသားဖျားခင်တိဆိုကျွန်တော်ကဘာပြောချင်လဲတကယ်ပဲဝတ်ပြုခြင်းမှာဝိညာဉ်နဲ့လှုပ်ဆောင်လာလို့ရှိရင်ခင်ဗျားရဲ့အတ္တတာနှလုံးသားက feeling ဖျားကိုတွန်းလောင်းလာတယ် feeling ဆိုတာကကျွန်တော်တို့အတ္တတာမှာ emotional state တွန်းလောင်းခြင်းဆိုတာပေါ်ပေါက်လာတယ်ဒီကနေ့ဝတ်ပြုခြင်းမှာလာတယ်ဖျားရှိခိုးမှာလာထိုင်တယ်အိမ်ငိုက်ပြီးပြန်သွားတယ်ခင်ဗျားဘာ feeling လဲဟုတ်လားတချို့ဆရာပြောဘာအကျိုးရှိလဲကျွန်တော်ပြောအကျိုးတစ်ခုတော့ရှိတယ်အေးဝတယ်တကယ်ပြန်စဉ်းစားကြည့်အောင်ဘုရားသခင်ဝတ်ပြုပါတယ်ရှေ့မှာတုံ့ဝင်ချင်းကလာရှေ့မှာလာအိတ်လို့ရှိရင်ဟုတ်လားအခုအိတ်နေလူကိုကျွန်တော်ပြောတာမဟုတ်ဘူးတို့ဆရာငါ့ကိုကြည့်ပြီးပြောနေအားလုံးပြောတာအိတ်ချင်နေတဲ့လူတွေကျွန်တော်အိတ်တယ်ဆိုတဲ့သဘောတရားပြောပြဗါလဲဘုရားသခင်ရဲ့ရှေ့မှာလာပြီးဝတ်ပြုပါတယ်ဆိုမှပြန်စဉ်းစားကြည့်ဝုပြုပါလေဆိုတဲ့အခါမှာကျွန်တော် feeling မထွက်လာရမလားဟာနာဟာနာဘယ်လိုလဲဟာနာဆိုဒီမှာကျမတငယ်ချင်းဖြစ်သည်ဟာနာဆိုဘယ်လိုလဲဟမ်ရှမွေလာရဲ့အမေဝုပြုတယ်ဘုရားခင်ရှေ့မှာသူပါလေအော်ကြီးဟစ်ကျမလို့ဘူးတာဟိုစူးစူးညံ့တာမရှိတိတ်တိတ်ဆိတ်ဆိတ်ပဲဒါပေမဲ့ तू ဟာတိတ်ဆိတ်နေပြီ तू နှလုံးသားတွန်းလောင်းပြီဖျားရှိမှာငိုကျွေးမိတိုင်းမှာနှုတ်ရှာလုံးနေတာအဲ့ဒါကိုကြည့်တော့ဟာဒီမိမရဲ့ရမူးနေပြီမဟုတ်ဘူး तू ပြောတယ်ကျမခံစားချက်တင်များဖျားရှိမှာတွန်းလောင်းတယ် feeling she worship God with her whole heart to pour out her feeling အပြင်မှာတော့တိတ်ကျကျတော့မရှိဒါပေမဲ့ you can do that if you are baptist you can still do thatyou don't need to stand up hallelujah or sham lo a chi ma shi ma lo ma lo a chi ma shi lo shi ma lo lo ya it's better not to do it extra if you are not really authentic sisi mama ma ho shi no lu lu a chin chin na lo sham lo adhika ra phaya yin na long na chi ya yo phei mu so na long na la da a pye man da tan ma shi de u a pye man naw ma la no so ba phit le chan lo phaya khin ga expression ja yohan khan ji ko nge 38 ma chiယေရှုခရစ်ကမျက်မမြင်မျက်စိမမြင်မွေးကလေးကမျက်စိမြင်တဲ့သူကြောက်ကိုမျက်စိမြင်စေတဲ့အခါမှာပြဿနာအကြီးကြီးတက်တယ်။ဘာသာရေးဆရာဖြစ်တဲ့ဒီပါရီရှဲတွေကအမျိုးမျိုးပြစ်အပြစ်ရှာတယ်။သူများမျက်စိကောင်းသွားလုံးဝမနာလိုဖြစ်တယ်။အမျိုးမျိုးအပြစ်ရှာတော့သူတို့မိပလားစုကိုတွားပြီးမှအပြစ်ရှာတော့အဖေနဲ့အမေကလည်းငါသားအသက်ကြီးပြီတွားပြီးသူ့ပဲမေးတော့ငါတို့မမေးနဲ့။အပြစ်ရှာဆိုတော့သူသားအပြစ်ချာတော့သူသားလည်းပြောငါနေလို့ပြောတာငါတခုမှမသိငါမျက်စိမြင်စေတာငါရဲ့ဖျားရှင်ငါကိုကွယ်တယ်အငါတိတယ် तू ဟာ prophet ဖြစ်တယ်ဆိုတော့သူ့ကိုဒီခါလဲနှင်ထုတ်ပလိုက်တာ excommunication အဲ့ဒီသူ့ရဲ့ဖျားကြောင့်နှင်ထုတ်ပလိုက်နှင်
你的看不来了我说耶稣跟你们是有名字了所以耶稣呢这里面是名字了变了对的你看那就能听到了耶稣都有名字名字了所以看嘛对耶稣打来没名字了名字了名字了都出来了所以都在想妈妈咪他们耶稣跟你们名字都有名字了变了变了变了蒙托卡看嘛耶稣呢变了都在看嘛耶稣跟你们名字了是真的ဖျားခင်တတော်ကိုယုံသလားအနာရောကပျောက်ကင်းခွင့်ပေးပြီးတခါလားဖျားခင်တတော်ယုံသလားအဲ့ဒီဖျားခင်တတော်ဘသူလဲအဲ့ဒီခုနမျက်စိမြင်တယ်လို့မေးတယ်ယေရှုဘာပြောလဲအဲ့ဒီ तू ကနင့်ကိုစကားပြောနေတယ် It's me ငါပဲဟာ तू ဘာလုပ်လဲ तू ဘာလုပ်လဲယေရှုတင်နေတော့ဆိုထပ်ပြီးမှ तू ဖျက်ရမ်းလုပ်လားမဟုတ်ဘူးကျမ်းစာပြန်ဖတ်ကြည့်ခဏပြောငွေ38မှာပြောပြောငွေယောဟန်9ငွေ38မှာချက်ချင်းဘုရားယေရှုကိုသူကဝတ်ပြုတယ် worship him အဲ့ဒီဝတ်ပြုခြင်းဆိုတာခဏပြောရကျွန်တော်ပြောတာเนาะ it's an act ဘုရားခင်လှုပ်ဆောင်တဲ့အရာကိုပြန်လဲပြီးမှတုံ့ပြန်တာဘုရား तू လှုပ်ပေးတယ် तू မျက်စိမြင်စေတဲ့ခါမှာ तू ကပြားပြားဝတ်သွားတယ်ဆိုတော့တခါခါကျရင်လူတွေက feeling မလာဘူးဆရာဘုပြရတာဒီနေ့က66ကြီးဖြစ်ဆရာဒီနေ့ကျွန်တော်ကျွန်မဒီမှာလာရတာအဆင်မပြေဘူးဟိုမှာဟိုဘက်တင်းတော့ဆိုခါတယ်ပွဲရှိတယ်ဆိုတော့တော့ပဲလူလဲများဆိုကျွန်တော်တို့တွားပြီးမှတချင်းဆိုလိုက် feeling กว่าတယ် feeling feeling not like လို့ရှင်းလို့ပေါ့နော် feeling not like ဘုရားရှင်ကိုစစ်မှန်ဆိုဘုပြခြင်းဆိုတာကိုကျွန်တော်တို့တတိမထား feeling not like လို့ရှင်းပါလေ you have your expectation ခင်ဗျားရဲ့ကျွန်တော်တို့တက်တမ်းမှာမျောလင့်ထားရရှိလာတယ်ဟာငါဘုပြရတာမှုမကြိုက်ဆူဆူညံမှာငါဟာလေလုယအော်အမဆိုတဲ့သဘောဖြစ်လာဆိုလို့ရှိရင်မဖြစ်သွားတယ်ဝုပြုချင်းစစ်မှနားမလဲဆိုတော့ဘာပြောစမ်းစာပြောစမ်းစာပြောတဲ့အကြတဲ့ကျွန်တော်နားလေတဲ့အခါမှာပြန်ပြီးမှသုံးသပ်ကြည့်အခါမှာ it's not about us ဝုပြုချင်းငါတို့အတွက်မဟုတ်ဘူးတဲ့ဟာအဲ့လိုဆိုရင်ကိုရောကျွန်တော်လည်းဝုမပြုတော့ဘူးငါအတွက်လည်းမဟုတ်ဘူးဆိုဘာလို့ဝုပြုတော့မလဲဟုတ်လားခင်ဗျားတို့ကြောင့်ဝုပြုချင်းလာတဲ့အရာကခင်ဗျားတို့တခုခုခံစားရရှိဖို့လာသလားလာတိမာလေဒါတော့လေအဲ့ဒါအရေးကြီးလားအဲ့ဒါအဓိကဖြစ်သွားလားအဓိကမဟုတ်ဘူးဘာလို့လဲငါတို့ဆိုတာမဟုတ်ဘူးဘာလို့လဲဝုပြုရဲ့ဆိုတာက it's not about us ငါတို့လိုချင်တာရဖို့ငါတို့ဖြည့်ဆည်းပေးဖို့ငါတို့နှလုံးသားထဲမှာအဲ့ဒီနှုတ်ပတ်တော်အပြည့်ခွန်အားယူတဲ့အခါမှာဒီကနေ့ဝုပြုခြင်းစီစဉ်ကိုကျွန်တော်ကြည့်တဲ့အခါမှာအားလုံးကငါအတွက်ဖြစ်ဖို့ဆိုတာမျောလင့်ခြင်းနဲ့လာတတ်တယ်လာတတ်ကျွန်တော်တို့အားလုံးလာတတ်တယ်ကျွန်တော်တခါဟိုစာဆောင်ခုဖတ်မိတယ်။ဘာပြောလဲအဲ့စာဆောင်မှာ Churches are like a restaurant. ဟာကျွန်တော်တဘောကြိုက်ဖတ်ကြည့်တယ်။ဘာများလဲတော့အတင်းတော်တွေဟာတဲ့စားတောက်ဆိုင်လိုပဲ။လူတွေကစားတောက်ဆိုင်လာရင် order မှာစားတယ်။ဟုတ်လား။ဒီဟင်းဒီသမင်းဟင်းမကောင်းရင်မကောင်းဘူးစားရင်ကောင်းရင်ကောင်းတယ်။ဆုံးဖြတ်သွားတယ်။ဆိုတော့အတင်းတော်တွေလိုပဲတဲ့တခါကျလူတွေကလာပြီးဖျားရှင်အတင်းတော်လာကောင်းနေမကောင်းဘူးဆုံးဖြတ်သွားတယ်ငါ့ကိုဘာကြွေးမလဲဒီနေ့ဒီနေ့ငါ့ကိုဘာပြင်ဆင်ထားပေးလဲဒီကနေ့ငါ့ကိုဘာများပြင်ဆင်ဖို့ငါတက်တာကိုထိတွေ့ဖို့ကောင်းကြီးပေးဖို့လဲဆိုတော့ restaurant နဲ့တူလာတယ်တဲ့အဲ့ဒီစာဆောင်ထဲမှာဖတ်ကြည့်တော့ဟာဒါလည်းတမျိုးပါလားခက်ဆင်ဆင်ပဲ It's not about us to meet our expectation ဝုပြုချင်းစစ်မှန်David Jeremiah ကျွန်တော်ခဏစမ်းစာဟိုလေ့လာတဲ့ထဲမှာဆရာ David Jeremiah ပြောစကားတစ်ခုကြည့်အောင် Whatever good things happen to us during the worship is a byproduct of the love we express to God ကျွန်တော်တို့မဟုတ်ဘူးဆိုရင်ဘာလုပ်လဲဘုရားသခင်ဖြစ်လာပြီဝုပြုခြင်းကကျွန်တော်တို့အတွက်မဟုတ်ဘူးဆိုရင်ဘာလုပ်တဖြစ်ရမလဲဘုရားသခင်တက်ဖြစ်လာပြီ Do you know God demand worship ဘုရားကဝတ်ပြုဖို့အတွက်တောင်းဆိုတယ်ကျွန်တော်တို့ရှိရ It's not your volunteer job It's not your ခင်ဗျားတို့လာခြင်းချင်းဝတ်ပြုခြင်းချင်းချင်းလှုပ်ခြင်းချင်းလှုပ် No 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 ဘုရားကတောင်းဆိုတယ်ဝတ်ပြုခြင်းဘာလဲအဲ့ဝတ်ပြုခြင်းကသူ့အတွက်ဖြစ်တယ်ကျွန်တော်တို့အတွက်မဟုတ်ဘူးတဲ့ Look at it So David Jeremiah ပြောမှန်းတယ်ကျွန်တော်တို့အထက်မှာဖြစ်တဲ့အရာကောင်းတဲ့အရာတွေကဝတ်ပြုခြင်းမှာပေါ်ပေါက်လာကောင်းတဲ့အရာတွေကဘာလဲကျွန်တော်တို့ by product ဆိုတာကဘာခေါ်လဲပုံမှန်လို့ဆိုရှင်ထွက်ကုန်ပစ္စည်းပဲဖြစ်တယ်အဓိကကြတာပါလေကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာဘုရားကိုပြန်ပြီးတုံ့ပြန်တာ
we express our love to God. Piao chitang tong pian lu xin, and I whoop you chin pit, and I chitang tong pian at kama, generosma, twelame, yala yakonga valley. Canap your eh, kaunji mingla, kaunet yai pila. So, Biomia Matuane, noashi tumajuao. Kaunji mingla yin yama be whoop you mess sushi. Babile. Ha, come yadu, piao chitang murau, kaunji mingla, vechido. Alupila. Three town. So now, now so check up Bale Sushi. It is a powerful majesty before God. Piashima, kung aji bima, piashima, majesty so waka bamalu. Majesty. Help me, help me, anyone. Huh? Huh? Majesty. Kana tewan, hobby, hobby, kana tewan. Piashima kana tewale, piashima jimya de, the goshi de, whoop you chinsula. Okay, general media, general whoop you chin, piashima kana tewala. Honestly, tewala. Is your worship become majesty before God? No? Yes? Shesia, you know? General worship God, is it powerful, powerful enough? Look at Revelation, Yalitan. เปลี่ยนจริงอ่ะเปลี่ยนจริงมาอ้ออ้อป่วยว่าผู้ปิชินกุ๊กป่วยชินอําเลยพญาทะคินโกเราก็อธิมติมติมตินะตุยเมเจสตี้ตุยอ้ออ้อคันนาเทวาจีมาจีมะเดพญาทะคินจีมะเดพญาชินเราพญาทะคินก้องจีโลชินเนี่ยผู้ปิชินมาเอ้าเราจะเจียงอคันจีเลยเปลี่ยนจริงอคันจีเลยเนาะผัดตัวไล่ เวมาตั้วแล้สออ่าพญาคินเนี่ยชื่อมาเด้อังเงินต้องวันนี่ซะพะเจ้าบ่าเปล่าเลยพญาศิปลินดอพอเปล่าพญาศิปลินดอบ่าสิเด้จัสเปอร์สโตนพรีเชียสสโตนก้องเม็ดเด้จ้องเม็ดจตนาฤเนี่ยพี่สงเนี่ยอําเลยเราลกมาชิมีเนี่ยจ้องเม็ดจตนาเนาะไอ้ตําโพพญาศิปลินดอมาชื่อจ้องเม็ดจตนาตําโพเนี่ยตะชาสิ So, I don't know. Lightning and thundering voices and color, the lamps burning fire, brimstone, the seven spirit of God winning kunapa. Before the throne there was a sea of glasses. Panda. Chilajin kapinle pini the panda lu. So by crystal, middle of the throne, and around the throne there was a four living creatures. Four living creatures not the carpet, praise and worship leaders. Excuse me. I'm so excited. holy, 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 the Lord God Almighty, who was and is to come. The more majestic our view of God, the more majestic will be our worship of Him. Piago, General, Balati, Jija, Kana, General, Aminga, General, Wupuchima, Bolin, Chinshari. General Piao, did they live in Halusin? Kamia, Wupuchinga, the Lot, did they live? General Piago, let's on pay that, Su Jesu pay that, Gongji pay that, Piao of Min Halusin, Eddie Gongji, Lamio, Kamia, Wupuchima, Davashi. Don't know what to do.
ဘုရားသခင်ဝတ်ပြုခြင်းဆိုတာကကျွန်တော်တို့မဟုတ်ဘူးဘုရားရှင်ဖြစ်တဲ့အတွက်သူ့ကိုအကြီးအကျယ်ဆုံးဝတ်ပြုဖို့လိုတယ်ဘာသူ့ရဲ့အကြီးအကျယ်မှုခန္ဓာမှုသူ့ရဲ့တန်ရှင်းမှုကျွန်တော်တို့ကြည့်ပြီးမှတွန်းလှန်ဖို့လိုတယ်ဒါကြောင့်ဘုရားကိုခေါ်တဲ့အခါမှာဝတ်ပြုခြင်းမှာကိုရောဆိုရိုးရိုးမခေါ်နဲ့သာဝရဘုရားကိုရောရှင်သာဝရဘုရားကိုကျွန်တော်တို့ကစစ်မှန်တဲ့ဘုရားတက်တက်မမတ်တိုင်းရိုက်ဆက်တွေ့တာဆိုတော့ကြီးမားတဲ့ဘုရားကိုကြီးမားလို့ကျွန်တော်ဝတ်ပြုဖို့လိုတယ်ကဲဒီလောက်ပဲကျွန်တော်ဆုံးသတ်မယ် True worship is expressing a powerful expression of our love for God directly to him direct to him သွားတာဖြစ်တယ်အော်ကျေးဇူးဆိုခဏလေးကျွန်တော်အချိန်ယူပြီးစဉ်းစားရအောင်ဘုရားရှင်လို့ကျွန်တော်တို့အသက်တာမှာဝတ်ပြုခဲ့အချိန်တွေမနှဲတော့ဘူးတခါမှအဲ့လောက်ထိကျွန်တော်ဝတ်မပြုခဲ့ဘူးတခါမှလည်းကျွန်တော်ကိုရောကအလောက်ကြီးကြီးမားမားမတွေ့ခဲ့ဘူးဒီနေ့ကျွန်တော်ဝတ်ပြုတယ်ဆိုတော့အသိတော်မှလာပါတယ်ဒါပေမဲ့ကျွန်တော်တက်တော်မှအဲ့ဒီဖျားအလောက်အထင်မကြီးခဲ့ဘူးအလောက်ကြီးတယ်ကျွန်တော်မဆက်ကပ်ခဲ့ဘူးအဲ့လောက်ကြီးကျွန်တော်မမျော်မှန်းခဲ့ဘူးကျွန်တော်ရှိမှာပဲအဲ့လိုရှိတဲ့စံတန်းရှိခဏဆူတောင်းဖျားကိုဆက်ကပ်ရအောင်နော်သာဝရဖျားတာသမီတို့အပြစ်ကိုခွင်းလွှတ်ပါအထူးသဖြင့်ကိုရောရှင်ကြီးမြတ်เจ้าကိုကြွေးကြော်ရမယ်ဝတ်ပြုခြင်းမှာဖြစ်တယ်ဒီနေ့အသိတော်မှာလူ300အပြင်ခွန်အားယူပြီးမှဘုရားရှင်တာနာဆက်ပြုဖို့အတွက်ရှိတယ်။ဒါသမီးတို့ဟာတက်တည်ခံကောင်းဖို့လိုတယ်။ဘုရားရှင်ရှေ့မှာဝိညာဉ်တော်ဘုရားအပြင်တစ္ဆာအပြင်ဝတ်ပြုဖို့လိုတယ်။တိပီပီဖာဒီကနေ့ခွန်အားပေးပါ။ခံစားချက်တွေရှိမယ်။ကိုယ်တော်ဖွင့်ပြတဲ့နှုတ်ပတ်တရားတော်နားလည်တဲ့ခွင့်ပေးထားတယ်။ဖာဖျားရှင်ကျွန်တော်တို့လမ်းပြပါ။ပို့ဆောင်ပါ။ပြည့်စုံတဲ့ဘုရားကိုပြည့်စုံစွာဝတ်ပြုနိုင်ဖို့ကိုတော်ကောင်းကြီးပေးပါ။ပြန်လေးဆက်ကယေရှုနာမနဲ့ဆုတောင်းလိုက်ပါအာမင်